အခုနောက်တစ်ပုတ်အနေနဲ့မဆိုင်တယ်လို့ပဲဆိုရချင်းကျွန်တော်တီးပေးပါမယ် original က C ဖြစ်တယ် C နဲ့ပဲတီးမှာဖြစ်ပါတယ် strumming ကအခုနောက်ဟိုတစ်ပုတ်ပြောခဲ့သလိုပဲဘာလို့တတိယရတယ်ဆိုတော့ strumming ဖြစ်ပါတယ် above ပြီးတော့ bend break bendပါတယ်ဒါကတော့နည်းနည်း tempo မြင်တာပါเนาะကျွန်တော်ခါတိုင်းလိုပဲအစားဆုံးတစ်ခုဆိုပြမယ်ရင်ကုန်မျိုးတဲ့ဟိုတဲကြီးရေမမီရောင်စုံလင်းတဲ့တော့ဆိုင်နေတဲ့စိတ်ရေချိတ်ထားတဲ့မြင်မြင်ရောင်ဆောင်နေသူကြောက်ရှိတယ်အဲ့ဒါကျွန်တော်ပဲလူတွေကြက်တယ်ဒီဘတ်စကားပေါ်မှာနေစင်ငါစင်တယ်ဘေးမှာပြက်ကတော့ကားရောင်များလင်းလဲမြင်မြင်ရောင်ဆောင်ရင်ဝင်တိုင်းလိမ့်မယ်ဘေးကသာဖဲမဆိုင်လိုပဲလာလုံးနဲ့ကြုံနေမဆိုင်လိုပဲအကုန်လုံးနဲ့ကြုံနေဝေးကဝေးကစင်မဆိုင်တယ်လို့ပဲအလုံးနဲ့ကြုံနေမဆိုင်တယ်လို့ပဲအကုန်လုံးနဲ့ကြုံနေဝေးကဝေးကစဉ်းစားမလို့သာလားပဲရန်ကုန်မြို့တဲ့Phone on my knee, yeah, yeah, lantra Yeah, it's iPhone, we took your hand, yeah, de Mien bien yong song, I went tight to me Sorry, bago, yeah, sinfin bue, de Dan ta cha, nai, ne, na, ma, nga, ye, de Chin ten cha, me, ka, pa, nga, ka, ro, me Mien bien yong song, I cho, ta, ya, de Gua, ha, ja, be Ma, sa, me, lo, be La, no, de, cho,အားလုံးဆင်ပြေမယ်လို့မျှော်လင့်ပါရယ်ဗီဒီယိုအကြံပေးခြင်းတဲ့ဟာလေးရှင်ကျွန်တော် comment မှာတစ်ချက်ပြောပေးလို့ရပါတယ်ပြီးတော့တချင်းတောင်းခြင်းတဲ့ဟာလေးရှင် comment မှာတစ်ချက်ပြောပေးလို့ရပါတယ်အားလုံးနောက်ဖို့မှာပြန်တွေ့ကြမယ်